technology ပြောလိုက်ပြီဆိုလို့ရှိရင်လူတော်တော်များများက game ဆော့လို့ကောင်းရမယ်ဈေးတန်တင်သက်သာရမယ်เนาะတခြား brand တွေနဲ့စာလို့ရှိရင်ပို့ပြီးတော့ဈေးသက်သာရမယ် price to performance ပိုကောင်းရမယ်အစရှိသဖြင့်မြင်ရတယ်ပေါ့နော်ဒီနေ့ကျွန်တော်ကို TECNO ကနေပြီးတော့ဒီ Spark 20 Pro ဆိုတဲ့ကောင်လေးကိုပို့လိုက်တယ်သူက Mobile Legend Bang နဲ့ collab လုပ်ပြီးတော့လုပ်ထားတာတဲ့အဲ့ဒီ collaboration ကိုမသိမှာဆိုလို့ဒီမှာ cloud ပုံကြီးတောင်အကြီးကြီးပါသေးတယ်ဆိုတော့ဒီကောင်က gaming phone လားအဲ့လိုပြောလိုက်လို့ရှိရင်လာပါဦးမယ်เนาะမင်း9သိန်း6သိန်းအဲ့ဒီဝင်းကျင်မှာဘယ်လိုလုပ် gaming phone ရမှာလဲတုံးထားတဲ့ SoC ကဘာဖြစ်တယ်ညာဖြစ်တယ်ခဏ9သိန်းဝင်းကျင်6သိန်းဝင်းကျင်မှာဒီ SoC ထက်ပိုကောင်းတဲ့ SoC ဆိုတာမရှိတော့ဘူးဆိုတော့ဒီဈေးဝင်းကျင်မှာ game ဆော့လို့အကောင်းဆုံးဖြစ်ချင်လို့ရှိရင်တော့ဒီကောင်လေးပဲရွေးဝယ်ရမှာပဲပြောတာများနည်းနည်းစောသွားသလားမသိဘူးအဲ့ဒါကိုတော့ကျွန်တော် review ကြတော့မှတေချာဆက်ပြောမယ်ဒီနေ့ကတော့ unboxing နဲ့ first impression ပဲပေါ့နော် TECNO ကျွန်တော်ပြောတယ်ဒီဖုန်းကတဲ့ game ဆော့ဖို့ပဲမဟုတ်ဘူးတဲ့เนาะသူ့မှာ G99 processor ပါတာတခုပဲမဟုတ်ဘူးတဲ့ဒီဈေးမှာသူက108 megapixel main camera ရယ်32 megapixel selfie ရယ်ပါတော့သူကကင်မရာဘိုင်းကိုလည်းသူတို့ကဝိတ်မလျှော့ထားပါဘူးပေါ့နော်ပြီးတော့ build quality လေးတွေလည်းသူတို့ပို့ပြီးတော့အားစိုက်ထားတယ်တဲ့ okay ဆိုတော့ specification လေးတွေတစ်ချက်ကြည့်လိုက်အောင်တော်ဒီမှာ108 megapixel main camera ရယ်32 megapixel selfie ရယ် G99 processor ရယ် G99 ultra ဆိုတာ ultra boost processor လို့ပြောချင်တာတဲ့တကယ်သုံးနေတာတော့ G99 ပဲပေါ့နော်ပြီးတော့ speaker stereo speaker ဖြစ်မယ်400% big volume ဘာနဲ့ရှင်ပြီးတော့400% နားလေးတော့မသိဘူးဒါပေမဲ့အတန်ကျယ်တယ်ပေါ့ဗျာသူတို့ပြောချင်တာတော့เนาะအဲ့ဒါကိုကျွန်တော်တို့ချက်စမ်းကြည့်မယ်120Hz Full HD Plus whole screen ဆိုတာ punch hole ကိုပြောချင်တာဖြစ်မယ်ပြီးတော့ 256GB ROM 16GB RAM နဲ့ 16GB RAM ရဲ့ညာဘက်မှာသူတို့ asterisk ဈေးပြထားတယ် star လေးပြထားတယ် 16GB ဆိုတာ 8+8 ကိုပြောတာပါတဲ့နော်တကယ်တမ်းပါလာတော့ 8GB RAM ပေါ့ okay ဆိုတော့ကဒီကောင်လေးကိုကျွန်တော်တို့ဘူးထဲမှာဘာတွေပါလဲချက်ကြည့်အောင်okay အပြင်ကအခွန်ခွာလိုက်တော့သူ့ရဲ့တကယ်ဘူးကွန်ထွက်လာပြီပေါ့နော် okay ဆိုတော့ဖုန်းကကျွန်တော်တို့နောက်မှကြည့်မယ်သူ့ထဲမှာဘာတွေပါလဲကိုကျွန်တော်တို့တစ်ချက်အရင်စူးစမ်းကြည့်အောင်ဆိုတော့ TECNO ရဲ့ထုံးစံအတိုင်းပဲဒီမှာ 12+1 month warranty ဘာညာပါမယ်သူတို့ရဲ့ဘာညာဒါကိုဘယ်လိုခေါ်လဲ quick start guide quick start guide ပါမယ်Mobile Legend sticker တွေပါတယ်ဟလားပန်းသီးမ sticker ပါတာမဟုတ်ဘူးလားဒီကောင်တွေမှာလည်း sticker တွေပါတယ်ဒါကတော့သိတယ်ဒါကမြန်မာ hero ကျန်တဲ့ကောင်တွေကတော့မသိဘူးကျွန်တော် Mobile Legend မစောဘူးဆိုတော့ okay ဆိုတော့ဒီမှာကျတော့အာမခံကတ်ပါမယ်ပြီးသွားရင် clear case လေးပါမယ်အပျော့လေးပေါ့နော်ပြီးတော့ charger ဘယ်လောက်ဝက်လဲ charger က33 watt ရမယ်နော်ပြီးတော့ sim ejector 2ပါမယ်ပြီးရင်ကျိုးလဲပါမယ်ဆိုတော့စုံလင်ပဲပေါ့နော်အကုန်ပါတယ်ပေါ့ okay ပထမအဆုံးသတိထားမိတာကသူ့ရဲ့အယောင်ကတော်တော်ထူးဆန်းတယ်သူကအမဲတော့အမဲဒါပေမဲ့ခင်ဗျားတို့ကျွန်တော်တို့မြင်နေကြအမဲမဟုတ်ဘူးဘလို့ခေါ်မလဲဒီအမဲကိုအမဲရွှဲခေါ်လားအမဲရောင်ကိုရွှဲတယ်ဆိုတာတမျိုးတော့တမျိုးပဲစားတော့စားတယ်ဒါပေမဲ့အဲ့လိုပဲပြောရမှာပဲကျွန်တော်ပြောလို့သိမတတ်ဘူးတခုကျွန်တော်ခံစားမိတာလက်ရာတွေတော့တော်တော်ထင်တယ်ပေါ့နော်နားလေးချက်တုတ်လိုက်အောင်မရှိုးလိုက်အိုးရွှဲတယ်ဆိုတာအဲ့ဒါကိုပြောတာ texture တွေကိုအရောင်နေအဲ့ဒီလင်းပြန်နေတဲ့ဟာတွေနဲ့အဲ့လိုစိုးနေသလိုခံစားချက်မျိုးကိုရအောင်လုပ်ပြီးတာပေါ့နော်အမေအောင်စိုးအောင်လုပ်နိုင်တယ်ဆိုတာတော်ရုံစကြီးတော့မဟုတ်ဆို personal preference အရပြောပါဆိုလို့ရှိရင်တော့ဒီအရောင်ကိုကျွန်တော်ကကြိုက်တယ်ဒါပေမဲ့လက်ရထင်တာကိုတော့သိမကြိုက်ဘူးကျွန်တော်တို့သာရွေးပါဆိုလို့ရှိရင်သူတို့ထုတ်ထားတဲ့အစိမ်းရောင်လေးတစ်ခုရှိတယ်အဲ့ကောင်က leather bag နဲ့အဲ့ဒါပိုတင်တော်လိမ့်မယ်လို့ထင်တယ် okay ဆိုတော့ build quality ဘက်ကိုတစ်ချက်ဆက်ပြောမယ်ပေါ့နော် build quality ကတော့ကျွန်တော်တို့ဒီ6သိန်းဝန်းကျင်တန်ဖုန်းဈေးတန်းတွေမှာတွေ့နေရကြပုံစံတိုင်းပဲ plastic bag plastic ဘောင်နဲ့ပဲသူ့ရဲ့ဘောင်က glossy ဘောင်လေးတွေလုပ်ပေးထားတယ်အောက်ဖက်မှာ33 watt fast charging အတွက် type C port ရယ်
3.5mm jack ရယ် speaker ပေါက်ရယ်ညာဘက်မှာ volume rocker ရယ် power button ကို fingerprint scanner နဲ့တွဲထားတာလေးရယ်ဘယ်ဘက်မှာ sim tray ရယ်ပြီးတော့သူက micro SD ကလည်းစိုက်လို့ရမယ်ဒီကောင်းကိုเนาะ multimedia device တစ်ခုအနေနဲ့သုံးကျင်တယ် storage တွေအများကြီးလိုချင်တယ် game တွေအများကြီးသွင်းမှာဗီဒီယိုတွေအများကြီးကြည့်မှာဆိုလို့ရှိရင်ဒီကောင်အဲ့ဒါကို support လုပ်ပေးနိုင်တယ်ပေါ့နော်သူ့ရဲ့ camera module ကနည်းနည်းလေးတော့ bump လေးတော့ရှိတယ်နည်းနည်းလေးမဟုတ်ဘူးဗျတော်တော်ရှိတယ်ဒီ module ရဲ့ outer နေရာလေးမှာအဲ့လိုအစင်းလေးတွေပါမယ်ကင်မရာတစ်ခုချင်းစီကိုရွှေရောင်လေးတွေကိုပေးထားတယ်ကင်မရာဒီမှာ3လုံးပါတယ်ပေါ့နော်တကယ်တမ်းကသူကmain camera တစ်လုံးရယ် macro camera ရယ်ပြီးတော့ auxiliary camera ရယ် auxiliary camera လို့သုံးလာကြတာနည်းနည်းတော့စားရတယ်အဲ့ auxiliary camera ဆိုတဲ့ 0.08 megapixel ဘာလို့လာလဲဆိုတော့တေချာမသိဘူးတေချာမသိရင် depth sensor လို့မှတ်โอเคအရှိဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူက 6.78 inches ရှိတဲ့ 1080p LCD panel ပေါ့နော်ချင်းကတော့အရန်သေးတဲ့အထဲမှာတော့မပါဘူးပုံမှန်ကျွန်တော်တို့ဒီဈေးဝန်းကျင်မှာမြင်နေကြပုံစံလောက်တိုင်းပဲအပေါ်မှာ screen protector လေးကတ်ထားတယ်ဆိုတော့ quality လေးချက်စမ်းကြည့်အောင်တကယ်ကြည့်တာမနှောက်ဘူးအတန်းတော်တော်ကျဲတယ်ကျဲလုံးလို့သူ disturb ပါနည်းနည်းဖြစ်ချင်တယ်ပေါ့နော် stereo separation လေးကောင်းတယ်အပေါ်အောက်လာတဲ့ဟာလေးညှိတယ်ပေါ့နော် screen ကလည်းကျွန်တော်တို့ဒီဈေးဝန်းကျင်မှာမြင်နေကြပုံစံလောက်အတိုင်းပဲOLED quality ကိုတော့တွားပြီးတော့မျှော်လင့်လို့မရဘူးဒါပေမဲ့သူ့နီးသူ့ဟန်သူ့ဈေးတန်းမှာတော့မဆိုးပါဘူးပေါ့နော် brightness လေးကိုတစ်ချက်ကြည့်မယ် brightness လေးထိုးနီး၎င်းမယ်မဆိုးဘူးလက်ခံလို့ရတယ်ဆိုတော့နောက်ထပ်ဒီဖုန်းမှာဘာတွေထပ်ပြောစရာရှိအောင်မလဲဆိုတော့သူက IP53 splash resistant ဖြစ်မယ်ပေါ့နော် water resistant ရေလို့တော့မခေါ်ချင်သေးဘူးရေတော့စိမ့်လို့စိတ်မပြေဘူးဒါပေမဲ့ဆိုတာစင်တာတော့ကတော့ fine ပါတယ်အဲ့လောက်ကတော့ကိစ္စမရှိပါဘူးကင်မရာကိုကျွန်တော်ဒီမှာအစမ်းလေးပေါ့နော်အမီးလေးစမ်းရိုက်ကြည့်လိုက်တဲ့အခါမှာအလင်းရောင်လုံးလောက်ရတဲ့အခါကျတော့ဒီတေးတွေကတော့မဆိုးဘူးဒါပေမဲ့နည်းနည်းလေး over sharpening လေးတွေလုပ်ထားတာလေးတွေရှိတယ်color reproduction မှန်စမ်းပြင်နေဘယ်လောက်တူလဲ okay color reproduction မှာလည်းတော်တော်အဆင်ပြေတယ်ပေါ့နော်ဒီလိမ်မွေအောင်ကြည့်လိုက်ဗျာဒီလားဒီလိမ်မွေအောင်ကနည်းနည်းပို့ပြီးတော့ရောင်နည်းနည်းပို့ပြီးတော့ရှင်းတယ်ရောင်ပို့ပြီးတော့ saturated ဖြစ်တယ်ဒီ sticker မှာဆိုလဲအဲ့လိုပဲဆိုလိုချင်တာကနည်းနည်းတော့ over saturate လုပ်ထားတယ် over sharpen လုပ်ထားတယ်သေးစိတ်ကိုတော့ကျွန်တော်တို့ review ကြတော့မှဆက်ပြောပြမယ်ပေါ့နော်ဒီနေ့ကတော့ဒီလောက်ပဲဆိုတော့ခင်ဗျားတို့ရောဒီ6သိန်းဝန်းကျင် G99 နဲ့ဖုန်းတွေအများကြီးရှိတဲ့အထဲမှာဒီ TECNO ရဲ့ Spark 20 Pro ကိုဘယ်လိုမြင်လဲဘယ်လိုသဘောရလဲ तू ကဘာလေးထူးခြားတယ်လို့ထင်ရလဲ full review မှာဘာလေးစမ်းပေးရမလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့